မင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဆရာဖြိုဒီဟာရဲ့ဘသူကိုမဆိုကျင်နာမှုထားပါဆိုတဲ့စောင်းပါလေးကိုဖတ်ပြပေးသွားမှာပါစေချောင်းတော့ငါတငယ်ချင်းကင်ဆာဖြစ်နေတာမနေ့ကပဲဆုံးသွားတယ်သိရပါတယ်တိတ်တော့မင်းကြီးလှပြီမေပုံမှန်လားဆိုရင်တစ်ခေါက်လောက်တော့တည်င်းသွားမေးဖြစ်မှာပါအခုတော့အွန်လိုင်းကနေပဲပြောဖြစ်လိုက်ပါတယ်တခြားတငယ်ချင်းတွေတင်ထားတဲ့ post တွေဓာတ်ပုံအဟောင်းတွေကြည့်ရင်တန်ဝေကရမိပါတယ်အသက်ကလည်းရွယ်သူကိုလည်းဘယ်ချိန်ထိရှင်သန်ခွင့်ရမယ်မသိဘူးလေမသေးခင်စကြကိုလှုပ်ရမှာတွေလှုပ်တင်တာတွေစူးစမ်းလှုပ်သွားရမှာပဲသူ့နေရာကနေဝင်ကြည့်တော့ဒီမိုကရေစီအရေးတွေစစ်အာဏာရှင်စနစ်ကြာဆုံးရေးတွေခေါင်းထဲဘယ်ထည့်နိုင်တော့မလဲနော်သူ့ယောဂာနဲ့သူရုန်းကန်နေရတာကိုနောက်ဆုံးချိန်တွေကိုဘလို့အကျိုးရှိရှိဖြတ်တန်းသွားမလဲပဲတွေးနေတော့မှာကိုစလစ်ခုတောင်ပြန်တရပါတယ် be kind to everyone you meet you never know what they are struggling with လူတိုင်းကိုကျင်ကျင်နာနာဆက်ဆံမှာသူဘာတွေတိတ်တိတ်ကလေးရုန်းကန်နေရတယ်ဆိုတာမင်းမသိနိုင်လို့ပါတဲ့ကိုတိုင်းဒီလိုကြီးကြီးမားမားယောဂါတွေဖြစ်နေသူရှိပါမယ်ကြောက်ကအစားထိုးဖို့ငွေလိုနေသူတွေလည်းရှိပါမယ်မိသားစုဝင်တူတွေအသက်လူနေရသူတွေလည်းရှိမယ်အိမ်တောင်ကွဲသွားသူတွေစီးပွားပြတ်သွားသူတွေအလုတ်ပြုတ်သွားတဲ့သူတွေစားဝတ်နေရေးအဆင်မပြေသူတွေစသဖြင့်အများကြီးရှိမှာပါပဲနိုင်ငံအရေးကိုဦးစားပေးအဖြစ်ဘဝအခြေအနေအရထက်မစင်စားနိုင်တော့တဲ့သူတွေပေါ့အခုလိုမိတွေပြက်ရာသီဥတုကပူအလုတ်ကင်တွေကခက်ခဲလာကြတဲ့အခါမှာလည်းစိတ်တွေဆက်လာတယ်အဆိုးမြင်လာတယ်အဖြစ်တင်လွယ်လာတယ်တဖက်ကလည်းသူများတွေဒီလောက်ဒုက္ခရောက်နေချိန်မှာငါတို့ကဒီအခက်ခဲလောက်ကိုကြီးပြမနေသင့်ဘူးဆိုပြီးမျိုးသိမ့်နေကြရတယ်ဒေါ်လာကြီးတွေပါဝင်နေကြသူတွေမှာလည်းဒရာမာတွေခင်းနေဖြစ်မှာဆိုလို့ Facebook ပေါ်ကတက်မရေးတော့တာအခက်ခဲကိုစီဒုက္ခကိုစီနဲ့ဟိုရက်ကဝဲတစ်ခုတည်းဖိတ်တော့တောင်းညင်းနေကြမဟုတ်တဲ့သူတွေကညင်းနေကြတယ်ဒီအပိုင်းစိတ်တွေအစင်မပြေလို့တဲ့နားလေပေးပါတဲ့ဟုတ်တာပေါ့အများရှိတာအတင်းထားကြရပြီမေအများကိုသာအပိစကားတွေပြောနေရပြီမေကိုတိုင်ကြတော့တိတ်တိတ်ကလေးဘာတွေရုန်းကန်နေရလဲမှမသိတာကိုစေဖေးတင်ပြည်သူတွေမြေပြင်ကရဲဘော်တွေကတော့ပြောနေစရာတောင်မလိုဘူးပေါ့ဒါကြောင့်တရားကိုတရားအကျဉ်းသာတရားထားနားလေမှုထားပြီးဆက်ဆံကြမယ်ဆိုရင်ဒီလိုခက်ခဲတဲ့ကာလကြီးကိုအတူတူဖြတ်သန်းနေကြရတဲ့အချိန်မှာပို့ပြီးတော့အဆင်ပြေနိုင်လိမ့်မယ်ထင်ပါတယ်။ဟုတ်ကဲ့ဒါကတော့ဆရာပြုတ်တရားရဲ့ဘသူကိုမဆိုကျင်နာမှုထားပါဆိုတဲ့အဆောင်ပါလေးကိုဖတ်ပြပေးသွားတာပါ။မိတ်ဆွေရဲ့ခံစားသိမြင်တော်မှုကိုလည်းကွန်မန့်မှာမှတ်ချက်ရေးသွားနိုင်ပါတယ်။နောက်နေ့မြန်မာနဲ့ကွန်မန့်နဲ့စာစုကစုတွေရှားဖွေဖတ်ပြပေးသွားမှာဖြစ်တဲ့အတွက်ဒီဆောင်ပါလေးကိုကျန်တဲ့တည်းဆိုရင်အဲ့ဒီရှယ်လုပ်ပေးနိုင်ပါတယ်အဆုံးထိနားထောင်ပေးတဲ့မိတ်ဆွေကိုလည်းကျေးဇူးအထူးတင်ပါတယ်ခင်ဗျာ